ပြောလို့မင်္ဂလာပါခင်ဗျာကျွန်တော်ဆရာမင်းမြတ်ဒုက္ခမရတဲ့အောင်မြင်ဖြစ်ပါတယ်အခုကျွန်တော်အဘချန်နဲ့ရောက်နေတယ်အဘချန်နဲ့ရောက်တော့မှကျွန်တော်အခုဒီ2026ခုနှစ်တစ်နှစ်စာတရလာသားသမီးတို့ရဲ့ကန်ဆာတာအစိုးကောင်းကိုကျွန်တော်ဟောကြားပေးမှာဖြစ်တယ်ဆိုတော့တရလာသားသမီးတွေဟာဒီ2026ခုနှစ်ထဲမှာလက်ရှိလုံနေတဲ့အလုပ်တဲ့ကောင်းတဲ့အလုပ်ကိုရမယ်ဝန်ထမ်းတွေဆိုရင်လည်းအလုပ်ပြောင်းအိပ်ရပြောင်းခင်းရှိပါတယ်ခင်ဗျာကောင်းတော့ပြောင်းလဲခြင်းဖြစ်ပါတယ်အလုပ်ပြောင်းအိပ်ရပြောင်းခင်းရှိမလားအိုးပိုင်အိမ်ပိုင်ရာခင်းပြာတော်တော်ကောင်းတယ်ဗျာတရလာသားသမီးတွေအိမ်ဆောက်မယ်အိမ်ဝယ်မယ်စိတ်ကူးထိုင်ရသေချာပေါက်ဝယ်နိုင်လိမ့်မယ်လေးလာပိုင်းအတွက်တရားမနိုင်ရင်ဝယ်နိုင်လိမ့်မယ်နော်တော်တော်ကောင်းပါတယ်အိုးပိုင်အိမ်ပိုင်ရာကိန်းလက်ရှိအိုးအိမ်ထက်ကောင်းတဲ့အိမ်နေရာမှာနေရာကိန်းလက်ရှိလုံနေတဲ့အလုပ်ထက်ကောင်းတဲ့နေရာကိုရရှိမဲ့ကိန်းဖြစ်ပါတယ်အဲ့တော့ကောင်းတော့ပြောင်းလဲခြင်းဖြစ်ပါတယ်အလုပ်ပြောင်းအိမ်ရပြောင်းကိန်းဖြစ်ပါတယ်နော်ပျော်ရွှင်စရာကောင်းတဲ့ခီးတွေထွက်ရမှာခင်ဗျဖျားဘူးခီးတွေထွက်ရမယ်တော်တော်ကောင်းပါတယ်တော်တော်ကောင်းပါတယ်မိမိတို့အိတ်တဲ့အိတ်ခမ်းသားမှာလေအိတ်ခမ်းထဲမှာတော့၎င်းအိတ်ခမ်းနဲ့ဖျားခမ်းကြားထဲမှာတော့၎င်းဖုံကြီးပုံပါတဲ့ပကြီးကားချက်တစ်ချက်ရှိနေရင်တော်တော်ကောင်းပါတယ်အဲ့ဒီပကြီးကားချက်ကနည်းနည်းလေးဖုံတက်နေတယ်အဲ့ဖုံတက်နေတာကိုပြောင်းတဆေးလုပ်လိုက်ဗျာမရှိလို့ဆိုလဲချိတ်လိုက်ပါလက်လာပါတွေပွန့်လန်းလာပါလိမ့်မယ်နော်တနင်္ဂနွေနေ့အလုတ်ကိန်းနဲ့ပတ်သက်ပြီးတော်တော်ကောင်းတယ်ခကြီးသွားလာရေးလုပ်ငန်းတွေတော်တော်ကောင်းတယ်ဒါတရလာသားသမီးတွေပေါ့နော်ဒါတော့ကောင်းတဲ့အချက်တွေဖြစ်ပါတယ်ဆိုတာကတော့တတိထားပါငွေကြေးကိစ္စအကြီးကြီးပြဿနာတက်ကင်းရှိပါတယ်ဟုတ်ပြီနော်အဲ့တော့ငွေအချီးကားလုပ်နေတဲ့တရလာသားသမီးတွေစုံးမယ်တစ်ဖက်လူကရှိပါရဲ့တော့ကိုမပေးတာမျိုးဖြစ်မယ်ဒီလေးလအတွင်းမှာတော့ရောက်ကိတ်မမြင်သေးဘူးခင်ဗျအဲ့ငွေကြေးကနဲ့ပတ်သက်ပြီးတော့လည်းစကားအကြီးကြီးများမယ်နော်ငယ်ရွယ်သူတွေချစ်သူကြောင့်အရန်စိတ်ညစ်ရမယ်အခြေရတော့ကကြီးကြီးမားမားကြုံမယ်လက်ရှိချစ်သူနဲ့ပြတ်မယ်တနလာသားသမီးတွေလက်ရှိချစ်သူကစနေတနင်္လာအင်္ဂါဖြစ်နေလို့တေချာပေါက်ပြတ်ပြီးတာမှတ်လိုက်ပြီးတော့တေချာပေါက်ပြတ်ပြီးတာမှတ်လိုက်ပြီးတော့ခင်ဗျားတို့အခြေရအစိုးဆုံးအနေထားမှာရှိပါတယ်တရားကြော်သွားပြီဆိုရင်တော့ချစ်သူအစ်စ်ရမယ်တော်တော်လေးချစ်ရကိစ္စတွေပါတော်တော်လေးကောင်းလာမယ်ခင်ဗျကျမ်းမာရေးစေယုံစေကန်းကိုရောက်မယ်သတိထားပါအထူးသတိထားပါလဲလာတာသမီးတွေမှာညီကိုမောင်နှမတွေရှိရဆိုလို့ရှိရင်ညီကိုမောင်နှမနဲ့ပတ်သက်ပြီးတော်တော်စိတ်ညစ်ရမယ်ခင်မွန်းနဲ့လင်ယောက်ျားနဲ့ပတ်သက်ပြီးအကြီးကြီးစိတ်ဆင်းရဲစာကိစ္စတွေပေါ်မယ်မိမိတို့အိမ်မှာပြက်နေတဲ့စက်ပစ္စည်းအစုပ်တွေပါလို့ရှိရင်ရတဲ့စိတ်နဲ့ရောင်းပြစ်လိုက်မထားနဲ့ထားရင်ခင်ဗျားတို့ခိုက်မယ်လက်ပိတ်မယ်ဒီနေ့ထက်မှဒုက္ခပေးမဲ့နေတာသမီးတွေကခင်ဗျားတို့ဒုက္ခပေးမဲ့နေတာသမီးတွေကစနေတနင်္လာအင်္ဂါပဲစနေတရလာအင်္ဂါကဒီနေ့ထဲမှာခင်ဗျားတို့ဒုက္ခပေးတတ်ပါတယ်သူတို့နဲ့ပေါင်းတဲ့ဆက်ဆံတဲ့အခါမှာသတိထားပါလေးလာပိုင်းအခုတရားမနိုင်ငံလေးလာပိုင်းအတွက်မှာအထူးသတိထားရမှာဖြစ်ပါတယ်နောက်လက်ရှိတရားတစ်ပေါင်ရင်ဆိုင်နေရတယ်နော်လက်ရှိတရားတစ်ပေါင်ရင်ဆိုင်နေရတယ်ဆိုရင်အဲ့အမှုကမပြည့်ပြတ်နိုင်မဲနဲ့အကြာကြီးဖြစ်သွားတတ်ပါတယ်တနင်္လာသားသမီးတွေဟုတ်ပြီနော်သတိထားပါဒူရင်ဒီဒန်တလွန်ဒီမောင်စိန်မောင်ဟုတ်ပြီနော်ဒူရင်ဒီဒန်တလွန်ဒီမောင်စိန်မောင်ပန်ဒီအဲ့ဒါတွေဖြစ်နိုင်လို့ရှိရင်မစားပါနဲ့အမေရာစိတ်ဓာတ်ဒုတ်ထိုးအဲ့ဒါဒီတနေ့လုံးစောင့်နိုင်လေကောင်းလေပါပဲခင်ဗျဟုတ်ပြီနော်နောက်လောဘလဆဆွေတဲ့ပစ္စည်းတွေပေါင်ရမယ်ရောင်းရမယ်ဒီတကြံအတွက်လေးလာအတွက်မှာတကြံကြော်ရင်ပြန်ပြီးရွေးနိုင်မယ်ဆွေတဲ့ပစ္စည်းတွေဝယ်မယ်နောက်တနလာသမီးတွေအနေနဲ့ဒီနေ့ကတောင်ဖြိုခိန်းလို့ပြောလို့ရတယ်ငွေရစုလို့မရပါဘူးနော်ဝင်လာတဲ့ငွေပြထွက်မှာပဲဝင်လာမကြသေးဘူးထွက်ဖို့ကအစင်းနဲ့အဲ့လိုဖြစ်နေတတ်ပါတယ်ဟုတ်ပြီနော်အဲ့တော့ဝင်ငွေလဲပြောချင်တာငွေတွေဝင်လာပြီဆိုလို့ရှိရင်စုမထားပါနဲ့စုထားလို့ကတော့စီလိုရေလိုအပေါက်စားပြီးထွက်မှာဖြစ်တဲ့အတွက်အဲ့ဒီစောက်မှာဆိုစောက်ပြလိုက်ပါရင်းနှီးမြှုပ်နှံမှာဆိုရင်လုတ်ပြလိုက်ပါဟုတ်ပြီနော်အဲ့တော့ဝန်ထမ်းတွေအထက်လူကြီးရဲ့ကူညီစောက်ထားခံရမယ်လက်ယာရုတိုကိန်းလည်းရှိပါတယ်လက်ရှိလုပ်နေတဲ့အလုပ်ထက်ကောင်းတဲ့နေရာကိုလည်းယာကိန်းရှိပါတယ်ခင်ဗျပထမနေ့ရှိပါတယ်ဟုတ်ပြီနော်အဲ့တော့တကြံကြော်သွားပြီဆိုရင်တော့ကောင်းပါပြီခင်ဗျားတို့ရဲ့ကန်တော်တော်ကြီးကိုကောင်းလာပါပြီတော်တော်ကြီးကောင်းလာပါပြီတို့တော့ဒီနေ့ထဲမှာစနေသားသမီးအင်္ဂါသားသမီးအိမ်ကိုလာလို့ရှိရင်တော့ပြဿနာတွေသူတို့ပြဿနာတွေကိုပြဿနာဖြစ်သွားတတ်ပါတယ်အဲ့စနေသားသမီးအင်္ဂါသားသမီးကမိမိရဲ့မိတ်ဆွေအရင်အချဆိုရင်ပို့ဆိုးပါတယ်အထူးသတိထားရမှာဖြစ်ပါတယ်ဆိုတော့ဆရာမိတ်ဆွေတရနာသားသမီးတွေဒီတစ်နှစ်လုံးကောင်းတဲ့ကံတွေကောင်းတဲ့ကောင်းလာအောင်ညံ့နေတာတွေကင်းစင်ပပျောက်သွားအောင်ကျွန်တော်အနေနဲ့ရတရားပေးပါမယ်ရတရားမပေးခင်ဒီနှစ်ထဲမှာဘာလုပ်ငန်းတွေလုပ်ရင်အဆင်ပြေမှာလဲတထေးဖြစ်မှာလဲဆိုတော့ကျွန်တော်ပြောချင်တယ်အဲ့တော့ဟောတဲ့နဲ့ခီးသွားလာရေးလုပ်ငန်းဝါရဏပိုင်းလုပ်ပါတော်တော်လေးကိုပဲဒီနှစ်ထဲမှာအကျိုးပေးပါလိမ့်မယ်နောက်လက်ဖက်ရည်ဆိုင်ဖွင့်မယ်ဆိုတဲ့လူတွေဖွင့်လိုက်ပါတော်တော်ကောင်းတယ်ဒီ2026နှစ်ဝက်ကျော်သွားပြီဆိုတာနဲ့ဆိုင်ဖွင့်မယ်လို့စိတ်ကူးထားတဲ့တရင်လာသားသမီးတွေအဲ့ဒီစောက်မယ်ဆိုတဲ့တရင်လာသားသမီးတွေတော်တော်ကြီးကိုကောင်းပါတယ်နှစ်ဝက်ကျော်ပြီဆိုတာနဲ့ခင်ဗျားတို့ရဲ့ကံကတော်တော်ကောင်းလာပါပြီအခုတကြံမတိုင်ခင်မှာတော့အလုံးနဲ့ပတ်သက်ပြီးတော့ကံကောင်းမယ်ငွေကြေးကညံ့ပါတယ်အခြေကညံ့ပါတယ်ဟုတ်ပြီနော်နောက်အိမ်နောက်ဘက်ကြောင်တော့၎င်း
ညီကောင်ဘာနာမကြောက်တော်၎င်းဆွေမျိုးအရက်ချာတွေကြောက်တော်၎င်းစိတ်တော့ကရောက်ရရှိပါတယ်ဆိုတော့တနေ့လုံးကောင်းတဲ့ကန်တွေကောင်းတဲ့ကောင်းတော့အောင်ညက်နေတာတွေကင်းစင်တော့အောင်ကျွန်တော်ပြင်းမဲ့ရေရာကိုတိတ်တိတ်ချာချာလုပ်ပါအဲ့တော့တနင်္ဂနွေနေ့မနေ့တကိုးကြီးဖျားတဆူဆူရဲ့တနင်္ဂနွေတော့သွားလိုက်ပါတနင်္ဂနွေနေ့မနေ့ဟုတ်ပြီနော်အခုလာမဲ့တနင်္ဂနွေပေါ့ဗျာမနေ့ဖန်သွားရင်လည်းရတယ်နောက်မနေ့ဖန်မအားသေးဘူးဆိုနောက်တစ်ပတ်တနင်္ဂနွေမှာသွားလို့ရပါတယ်ဒီဇန်နဝါရီလရဲ့တနင်္ဂနွေနေ့မနေ့တကိုးကြီးဖျားတဆူဆူရဲ့တနင်္ဂနွေတော့မှာအုံးကတညွန့်တပြေရ6ညွန့်အဲ့ဒါဖျားပန်းကိုတို့တော့မှပေါင်းထိုးလိုရစုကိုတောင်းပါအုံးတညွန့်တပြေ6ညွန့်ဖျားပန်းကိုတို့တော့မှပေါင်းထိုးလိုရစုကိုတောင်းပါမိမိတို့အိမ်ရှိမှလေ sorry ငွေကြေးကန်တွေကောင်းလာဖို့အတွက်ဘာလို့ရမှာလဲဆိုလို့ရှိရင်ဒီလီပိုပလင်းတစ်လုံးဝယ်လိုက်ပါအယေကိုတခြားခွက်ထဲကိုထည့်ဖျားဆွတ်တော့ကတ်လိုက်ပါပြီးရင်အဲ့လီပိုပလင်းထဲမှာတပြေခိုင်းတပြေဖင်ကတပြေရိုးလက်မလောက်လက်ညှိုးလောက်တပြေရိုးလေးကိုညာဘက်နဲ့တိုက်ဖြတ်အရင်ကိုပလင်းထဲကိုထက်အဲ့အဖျားပေါ်မှာမီးထွန်းရမယ်63ရက်ထွန်းရမယ်တစ်နှစ်လုံးကန်ကောင်းဖို့အတွက်63ရက်ထွန်းရမယ်တောက်ကြနေ့ညမှာစထွန်းလိုက်ပါတပြေခိုင်းပေါ်မှာမီးထွန်းကြိုက်ဖျားနိုင်ကြိုက်တဲ့အရာထွန်းလို့ရတယ်နော်ခင်ဗျားတို့အဲ့ကန်တွေကောင်းလောက်နော်တစ်နှစ်လုံးငွေကြေးကန်တွေကောင်းလာပါလိမ့်မယ်တပြေခိုင်းပေါ်မှာမီးထွန်းလိုက်ပါနော်မိမိအိမ်ရဖျားမှာဘာဆွနေကတ်ရမှာလဲတဲ့မိမိတို့အိမ်ရဖျားမှာတနင်္ဂနွေနေ့မှာအုံးရည်လေးကတ်ပါနော်အုံးနီးပေါင်မုံလေးကတ်ပေးပါတော်တော်ကောင်းတယ်နော်ပေါင်အုံးနီးပေါင်မုံအုံးရည်ကတ်ပေးပါနော်တောက်ကြနေ့မှာတတိဆွန်းလေးတွေကတ်ပါတတိဆွန်းကတ်တဲ့ဆိုတဲ့နေရာမှာစပြည့်သီးတို့ဇီးသီးတို့မပါပါစေနဲ့ဟုတ်ပြီနော်နောက်တစ်ခါငါးအစင်26ကောင်ကိုရေသီးကြောင့်မှဘေးမဲ့လွတ်ပေးပါငါးအစင်26ကောင်ငါးဆိုရင်ပြီးရတဲ့ဘာငါဖြစ်ဖြစ်ရတဲ့ငယ်ငယ်ကြီးကြီးရပါတယ်အရင်အတွက်က26ကောင်လွတ်ရမယ့်နေရာတန်းလာနေ့လွတ်ရမယ့်ချင်းကတန်းလာနေ့ညနေ4နာရီခွဲကနေ9နာရီခွဲအတွင်းလွတ်ရမယ့်နေရာကရေစီးနေတဲ့6မြောက်မြတ်မှာတွားလွတ်ပြီးတော့မှငွေကြေးကိစ္စကျမကြီးကိစ္စဆူတောင်းမှာကျမကြီးနည်းနည်းသတိထားရမယ်နော်ကျမကြီးနည်းနည်းလေးကိစ္စပါခင်ဗျားတို့ဒီ2025ထဲမှာတော်တော်စိတ်ညစ်စရာကြုံခဲ့တဲ့တန်းလာသားသမီးတွေကအဲ့စိတ်ထောင်းကိုကြည်တဲ့တန်းတဆောင်းဖြစ်တာအဲ့စိတ်ထောင်းကိုကြည်ဖြစ်မှာနော်ဒီလေးလာအတွင်းမှာကျမကြီးလည်းနည်းနည်းကိစ္စပါဒါပေမဲ့အဲ့ကြောင့်926ကောင်ဒီမဲ့တွားလွတ်ပေးလေဒီမဲ့တွားလွတ်ပေးလေပါဟုတ်ပြီနော်နောက်အစိမ်းရောက်တော့မဟုတ်အနီရောင်လွယ်တလုံးအိမ်မှာရှိနေရင်အဲ့လွယ်ကိုလည်းစွန့်ပြလိုက်ပါမထားပါနဲ့အစိမ်းရောက်တော့မဟုတ်အနီရောင်လွယ်တလုံးနော်အဲ့လွယ်ကိုလည်းစွန့်ပြလိုက်ပါဟုတ်ပြီနော်အဲ့တော့မိမိအိမ်အနီးနားမှာရှိတဲ့ရှေ့နေတို့တရားလူကြီးတို့တရားရေးရတဲ့ပတ်သက်တဲ့လူတွေမိမိအိမ်အနီးနားမှာရှိနေရင်သူတို့ဘေးကိုထွက်သွားရတော့မယ်ပြဿနာတစ်ခုခုနဲ့သူတို့ဘေးကိုပြောင်းရတော့မယ်ပြောင်းတဲ့အဲ့နမိတ်တွေ့လို့ရှိရင်လည်းခင်ဗျားတို့တော့ကောင်းပါလေနော်နောက်ဖုန်းကြီးတစ်ပါးအိမ်ကိုအဝင်ထွက်လုပ်နေရင်ခင်ဗျားတို့တော်ကောင်းပါလေဟုတ်ပြီနော်အဲ့တော့ခုကျွန်တော်ပြောတဲ့ရေရာတွေတေးသေးချာချာလုပ်ပေးပါငါးလွှတ်စရာရှိတာကိုလည်းလွှတ်ပါမစားရမယ့်အစားအသောက်တွေလည်းမစားပါနဲ့ဘယ်နှမိနစ်ရှိလဲ10 မိနစ်ပြည့်ဟုတ်ပြီနော်နောက်ပရိစိတ်မယ်အာရဟံဂုံတော်တနေ့ကိုပရိကိုဘက်ရအောင်စိတ်ပါမဖြစ်မနေစိတ်ပါအာရဟံပရိတလုံးချအာရဟံပရိတလုံးချအာရဟံနော်အာရဟံပရိနော်အဲ့အာရဟံဂုံတော်တရားစလုံးပရိနဲ့ပရိကိုဘက်တစ်နှစ်လုံးစိတ်သွားပါဟုတ်ပြီနော်တစ်နှစ်လုံးစိတ်သွားပါအဲ့တော့ခြုံပြီးပြောရမယ်ဆိုလို့ရှိရင်အိုးပိုင်အိမ်ပိုင်ရာခိတ်တော်တော်များပါတယ်အိမ်ဆောက်မယ်အိမ်ဝယ်မယ်ဆွဲပြီးတေချာပေါက်ဝယ်ဖြစ်ပါလိမ့်မယ်ခရီးသွားလေကံကောင်းလေပဲဆိုတာမှတ်ထားပါတဲ့လာတာတမီးခရီးသွားစရာကိစ္စတွေကြုံလာတော့တုံဆိုင်မနေနဲ့စဉ်းစားမနေနဲ့တွားပြလိုက်ပါနော်ခရီးကံလည်းတော်တော်ကောင်းနေပါတယ်ဟုတ်ပြီနော်နောက်အလိုကြတာပလေးတောက်ကြတနင်္ဂနွေသားသမီးတွေရှိရနေလေအကူကြီးကောင်းနေရတတ်ပါတယ်ဆိုတာကတော့ငွေကြေးကံမှာရစရာရှိလို့ရှိရင်တော့မရတော့ပါဘူးနော်ငွေကုန်ကြေးကြများမယ်ငွေကတော့ဝင်ပါပဲဝင်မြငွေအကုန်ပြတ်ထွက်မှာပါအကုန်ပြတ်ထွက်မှာပါဟုတ်ပြီနော်၄လပိုင်းကြော်တကြံပြီးမှငွေကြေးကံလေးပြန်ကောင်းလာမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့8လပိုင်းနောက်ပိုင်းကြာလို့ရှိရင်တော့ခင်ဗျားတို့အလောက်ကင်တွေကအစိန်ရနေပါပြီတော်ကြီးတိုးတက်နေပါပြီနော်ဆိုင်ခွဲတွေပါလေဖွင့်မယ်ဆိုရင်လည်းဖွင့်လို့ရပါပြီအဲ့တော့ကျွန်တော်မိတ်ဆွေတရလာတော်သမီးတွေဒီ2026ကတော့အစိုးရအကောင့်ရောတွဲနေပါတယ်ဟုတ်ပြီနော်အစိုးအကောင့်ညီမျှနေပါတယ်ခင်ဗျအဲ့ကျွန်တော်ပြောတဲ့ရေရာတွေတိတိကျကျလုပ်လို့ရှိရင်ခင်ဗျားတို့ကန်တွေတက်လာပါလိမ့်မယ်မဖြစ်မနေဒီရေရာကိုလည်းလောက်ကြဖို့တိုက်တွန်းပါတယ်ဆိုတော့ကျွန်တော်ရဲ့ဟောပြောချက်တွေတရလာတော်သမီးတို့ရ2026ကျွန်တော်ရဲ့ဟောပြောချက်တွေကောင်းတဲ့ချက်တွေမှန်ပြီးတော့ဆိုးတဲ့ချက်တွေလွဲပါစေကချစ်မိတ်ဆွေတရလာတော်သမီးအားလုံးအဆအဆအရာရာအစီအပြေတိုးတက်အောင်မြင်ကြပါစေဗျာ